စအနာတိုင်းချိန်ကစပီ2023ခုနှစ်စက်တင်ဘာလအထိနှစ်နှစ်ခွဲကျော်ကာလအတွင်းကရင်အမျိုးသားအစည်းအရုံး KNU နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲပေါင်း11000ကျော်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်က1900ကျော်တည်ဆုံခဲ့တယ်လို့1900ကျော်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU ကပြောပါတယ်။တဒင်အပြေဆုံးကိုစောဝေကတင်ဆက်ပေးထားပါတယ်။ကျွန်တော်တို့နဲ့အတူဒီနေ့ဒီအချိန်ဒီကာလမှာ ကင်ယျမျိုးသား CEO ခင်နီဘိုလုံးမှုဆောင်ကော်မတီဝင်နဲ့နိုင်ငံခြားရေးဌာနတာဝန်ခံဘလူးဆော်တိုနီကစစ်ကောင်စီဖက်ကထိခိုက်သေးသောဒဏ်ရန်ရခဲ့တော်တွင်လည်းပသက်ပြီးထုတ်လွှင့်ခဲ့တဲ့ပြည်သူလူထုတွေစီကိုပြောကြားတဲ့သတင်းစကားထုတ်ပြန်ထဲမှာအခုလိုထပ်သွင်းပြောဆိုသွားတာဖြစ်ပါလေ။2017စက်အာနာသိမ့်ပြည့်တဲ့နောက်ပိုင်းမှာအထူးသဖြင့်ကျွန်တော်တို့နဲ့တိုက်ပွဲအကြိမ်ကြိမ်ဖြစ်ပွားတဲ့အကြိမ်လုံးကိုပြန်ကြည့်လိုက်တဲ့အခါမှာ2017စက်အာနာသိမ့်ပြည့် 2023စက်တင်ဘာလအထိစည်ရင်ကိုပြန်ချုပ်လိုက်တဲ့အခါမှာကျွန်တော်တို့မှဖြစ်ပွားခဲ့တဲ့တိုက်ပွဲပေါင်းက11600ချင်းဖြစ်ပွားခဲ့ပါတယ်။အဲ့ဒါစက်တင်ဘာလအထိပဲဖြစ်ပါတယ်။အောက်တိုဘာလကိုမထည့်ပေါင်းသေးပါဘူး။ဒီလို1000ကြော်တဲ့တိုက်ပွဲအကြိမ်ပေါင်းမှာအကျမ်းဖက်စစ်ကောင်စီဘက်ကကျွန်တော်တို့တပ်တင်ပြေးသွားတဲ့အရေးအတွေ့က1340တယောက်ဖြစ်ပါတယ်။အဲ့ဒါအပြင် တိခိုက်တံရရသူပောင်းက9389ရောက်ဖြစ်ပါတယ်အဲ့ဒီသေးသေးတံရရသူပောင်းကိုပြန်ပောင်းလိုက်တဲ့အခါမှာစစ်ကောင်စီဘက်ကအရေးအတွေ့ဘယ်လောက်ထိတိုးသွားလဲဆိုတော့18520ဖြစ်ပါတယ်ဒါနဲ့ဒီကျော်ကာလာတိုက်ပွဲအတွင်းတိခိုက်တိဆုံးတဲ့စစ်ကောင်စီအရေးအတွေ့ဟာလက်ရှိစစ်ကောင်စီရဲ့တက်ဖွဲ့စည်းပုံအရတက်ရင်း20%ရှိနိုင်တယ်လို့သူကခုလိုဆက်ပြောပါတယ်ဒီအရေးအတွေ့ဟာစစ်ကောင်စီရဲ့အတွေ့ အိမ်မတမ်းမပဲသွ wrong, ေးပ well, so ြည right ့်စရာကောင်းလာပါတယ်။ဘာဖြစ်လဲဆိုတော့ဒီနေ့ဒီကာလမှာစစ်ကောင်းစီရဲ့တပ်ဖွဲ့စည်းပုံကရတပ်မတစ်ခုကိုစက်ရင်း30ရင်းနဲ့ဖွဲ့စည်းထားတယ်။အဲ့ဒီတပ်မတစ်ခုမှာတကယ်တမ်းကြတော့သူဖွဲ့စည်းပုံကရ1800ပဲဆိုပေမဲ့လို့လက်တွေ့မှာ300ပဲရှိပါတယ်။ဒါပေမဲ့လို့စစ်မြေပြင်မှာတကယ်စစ်ထွက်နိုင်တဲ့တပ်မတစ်ခုရဲ့အကြီးအသေးက900ပဲရှိပါတယ်။ဒါကျွန်တော်တို့ကိုရွေးပါ။အဲ့ဒီ900ကိုတပ်မတစ်ခုစာနဲ့ တွဲလိုက်တဲ့အခါမှာကျွန်တော်တို့အနေပြမှာစဆုံးတီချတန်ရရတဲ့18520ဟာတတ်မှတ်အေအတွက်26ခုနဲ့ညီမျှပါတယ်။ဒါကြောင့်စေကောင်စီတဲ့ဟာရှမ်းပြည်နယ်မြောက်ပိုင်းမှာဖြစ်ပွားနေတဲ့တိုက်ပွဲလေးကိုစစ်ကူမပေါနိုင်တော့တဲ့အပြင်တနိုင်ငံလုံးမှာလိုအပ်နေတဲ့တဲ့အင်အားကိုလည်းထပ်ပြီးမဖြည့်ဆည်းနိုင်တော့ဘူးလို့ခင်ညီကဆိုပါတယ်။ဒါကြောင့်မလို့ဒီသည့်ဒီကာလမှာအကြံတဲ့စေကောင်စီဟာမြောက်ပိုင်းဒေသမှာတွဲကြုံနေရတဲ့အခက်အခဲတွေကိုသူဘလို့မှာစစ်ကူလည်းမပေါနိုင်တော့ပါဘူး။ ဘလုံးမှလည်းဒီလောက်ကြီးအတွက်များပြတဲ့ဟာကိုတို့ပြန်ပြီးတော့မဖြစ်စည်းနိုင်တော့ပါဘူးအဲ့ဒါလက်ရှိဂျုံတွေ့နေရတဲ့စစ်ကောင်စီရဲ့အခြေအနေပါအဲ့ရအောင်လို့ပြောချင်တာကတော့ဒီလိုအခက်အခဲအကြပ်တဲဘောင်းဆုံနဲ့တွေ့ဆုံနေရတဲ့စစ်ကောင်စီကဘလုံးမှအောက်တရမရခဲနာမနေဖြစ်နေပါပြီဒါနဲ့တစ်ဆက်တည်းပဲကျွန်တော်တို့ဟာအစင်ဆက်ထောက်လျှောက်ပဲကျွန်တော်တို့တိုက်ပွဲဝင်လာတဲ့အခါမှာလွန်ခဲ့တဲ့2008ခုနှစ်မှဆိုရင် အော <S <S ် DSA စစ်တပ်ကတို့ကြောင်းစင်းအပတ်စဉ်23ဖြစ်ခဲ့တဲ့တပ်မမှုဗမှုရောက်ကောင်းများဟာကျွန်တော်တို့တပ်မဟာနှစ်ထပ်မှာပဲကျွန်တော်တို့ KNL လက်ချနယ်ပဲကျွန်တော်တို့တုတ်တင်ရှင်းလင်းခဲ့ပါဗျ။အဲ့ဒီအဖြစ်ဆင်မျိုးကိုလည်းကျွန်တော်တို့မှာတကယ်အတွေ့အကြုံအဆင်လာတွေရှိခဲ့မှုပါတယ်။ဒါကြောင့်လို့ကျွန်တော်တို့ဟာစစ်ရေးဘက်မှာဒီထက်ပိုပြီးပြင်းထန်တဲ့ရိုက်ခတ်မှုမျိုးဒီထက်ပိုမှုပြင်းထန်လာတဲ့ပြည်သူလူထုနဲ့အတူလှိုင်းခဲ့မျိုးကိုကျွန်တော်တို့ဟိုတဲဆောင်လာတော့မှာဖြစ်ပါတယ်နော်။ အဲဒါကြောင့်လို့ဒီနေ့ဒီကာလမှာစစ်ကောင်းစီဟာအင်မတန်မှပဲနိုင်ငံရေးအရရောစစ်ရေးအရရောစောက်ပြေရမရတဲ့အနေအထားမျိုးကိုကြုံတွေ့နေရပြီဖြစ်ပါတယ်။စီယနာတဲ့မိနောစစ်ကောင်းစီတက်နဲ့တော်လန်ရေးအင်အားစုတွေအကြားမှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားလာခဲ့ပါတယ်။တိုက်ပွဲအတွင်းစစ်ကောင်းစီတပ်ဖွဲ့ဝင်တွေအများအပြားထိခိုက်တိုက်စိုးနေသလိုစစ်ကောင်းစီရဲ့တက်စခဲအများအပြားကိုလည်းတော်လန်ရေးအင်အားစုတွေကတိုက်ခိုက်သိမ်းပိုက်ထားပါတယ်။